အရခပရိသူပိသားရောအလုံးကာရောပါရခိုင်တာကရိုက်တထောတော့လာ60ခရာခုနိုင်တော်တော်လာဆန်ရှာရခရာနဲ့2024ခုနိုင်စတန်ဘာလ10ရက်အင်္ဂါနေ့အာဂန်ပရင်ဆန်မီဒီယာညစာဖတ်တော့ရိုင်းထားတဲ့တထောင်းလေးကိုစားတော့ထုံလုံးတွန်စားပြီးလာပြဖိုက်ပါရယ်အိညာစဘာတထောင်းအစီအစဉ်ကိုလည်းကျွန်တော်တညာအောင်နဲ့အတူအကျောင်းစာသင်တော်ကပရပရာပြီးလာပြဆိုဖိုက်ပါရယ်ဟောပါရမဆန်သင်တော်အိညာစဘာမှာနားတော်ကြရဖို့ပြေတော်တထောင်းလေးကတော့ခါဖာဆိုင်ဂရမဆိုင်ကောင်းစီလီဂရောင်းဘုံကလေးတိုက်ခိုင်မုံကောင်မောင်တော်နာခကနိုင်အတွန်းခေတာထိုင်သိမ်းထားရယ်စိုက်သုံးမဲ့ဒီအပောင်းဝအချင်းသာ90ကျော်တီဆုံခါရကောင်အာရခတဲတော်ထုံမှန်ဆိုရတဲ့နာနဂွားမစိုက်ပြီးရှောက်ပေသူတွေစားနေခါတိကိုစိုက်ကောက်စီတဲဖုံအတိခိုးယူစားတောင်းနေဆိုရတဲ့အပောင်းဝတောင်ကောင်မစိုက်ကောက်စီတဲဖုံအရှံရှံဘိုက်ခမ်မွန်ဖရိုင်တယောက်တီဆုံဆိုရတဲ့နာတော့ဖိုက်ပါရယ်မဆင်တဲ့နှုတ်ပေါင်းရာဟွင်းနေရပြေပါတောင်းနေကိုလည်းတခေါလောက်ပရပရပြပါဗလားဟုတ်ပါရယ်ကိုတညာဦးအကြောင်းမတူရာဟင်းနေရပြေပါတောင်းနေကတော့ခါဟာကမလို့စိုက်တော့မှာသုံးရဆက်တိုက်တိတ်ပွေတီပရန်ထာနေဆိုရိတတောင်ပါဗီယန်နာမှာဘက်စကားတစီမြို့ပါလောလောမုံတိုက်ရတော်သီဆုံးရလို့ခရော့စီလေးရထက်မနေဟင်းနာဆိုရိတတာနဲ့ဩစတြီးယားမှာအသက်မပြေသင့်ရအရှိတိဆိုရှယ်မီဒီယာအသုံးပြုဆော်တီတမ်လိုက်ဖို့အစီစက်ကင်ညာဆိုရိတတောင်လေးဖိတ်ပါရကိုတညာဦးအခုပါတော်ဟင်းနေတတောင်ဒီကိုလည်းအယုံဥဆုံးတစ်ခေါက်ပရပရာပြပလောင်ကောပါဗျာမဆန်တင်တော့ရောင်းဆုံးတပုတ်အနေနဲ့ဖာဆိုင်ဂရမ်မာဆိုင်ကောက်စီလီဂရောဘုံကလေးတိုက်ခိုင်မုံကောင်မောင်တော်နာခါခါ၌အတွန်းခေတာထိုင်သေးထားရင်စိုက်သုံးမဲ့ဒီအပောင်းဝအချင်းသား90ကျော်တည်ဆုံခါရကောင်အာရာခတဲ့တော့ထုတ်ပြန်ဆိုတဲ့တဲ့တော်နဲ့စားပါမယ်စတမာကိုရာနေညီကိုနာရင်ခွင်မှာဖာဆိုင်ဂရမ်မာဆိုင်ကောက်စီလီဂရောဘုံကလေးတိုက်ခိုင်မုံကောင်မောင်တော်မလို့လေးမိုင်နာခါခါ၌အတွန်းခေတာထိုင်သေးထားရင်စိုက်သုံးမဲ့ဒီအပောင်းဝအချင်းသား90ကျော်တည်ဆုံခါရကောင်အာရာခတဲ့တော့အေကစတန်မာဆီရာနိထုတ်ပြန်ပါရယ်ထုတ်ပြန်ရှာမှာ2024ခုနှစ်စတန်မာလကိုရာညင်းကိုနာရီ30မိနစ်ခန့်အချိန်မှာဖာဆိုင်ဂရမ်မာဆိုင်ကောက်စီတိတ်လီဂရောကဂျက်တိုင်းလင်းနှစ်စီနဲ့နှကရင်တိုက်တိုင်းလာရောပုံကရဲတိုက်ခံမုံဂရောင်းမော်ဒမ်လိုလေးမိုင်နာခါခါနိုင်စခန့်မှာခေတာထိုင်သေးထားရယ်ဇိုက်သုံးဘက်အရသာအချင်းသာတီထေကမော်ဒမ်လိုသိန်းတိုက်ပွဲအတွန်းဖန်စီရာမင်ထားရယ်ဇိုက်သုံးဘက်ဒီ ARSA ISO အကရန်ဖာမုံဆလွန်လာနာဂိုင်တဲဖုံဟန်ဒီဖာဆိုင်အကရန်ဖာဆိုင်ကောက်စီတောင်းတန်းဆောင်မုံဆလွန်အကရန်ဖာလာနာဂိုင်ဒီဖာဆိုင်အကရန်ဖာဆိုင်ကောက်စီလာဂိုင်ဒေါတီနဲ့သူတို့လေးချောင်းထားတဲ့သဒ္ဒံပီတီ ULAA အဖွဲ့အစည်းနဲ့ရခိုင်မြို့သားတော်လန်ရီကိုအနှောင်းအယားပေးပြခင်ဖျားစီဖို့ကရူဆာအထုတ်လို့ဖန်စီဆိုင်စီနေရလူတီ ALB နဲ့စားစင်နေရလူတီတန်တရားအမြွတ်မြွတ်နဲ့ဆိုင်စီမိမ့်မဲဖို့ဖန်စီထိန်သိထားတဲ့လူတို့အပေါင်းဝစူးစပေါအချင်းသား90ကျော်စာအဆိုပါအချင်းစခန်းနေရမှာပေါ့ပွေးရှောင်းပြီးတည်ဆုံခါရမနာမရောင်းမဆော်ဒန်ရာဟင်ခရင်လို့ဖော်ပြထားပါရင်ယောင်နေတို့ပရန်ထန်ဒန်ရာနဲ့အစိုင်းတရဆွေရနာသူဒီလဲဆာလွန်ဟင်းနေတည်တုံးဆိုပါရင်ယောင်ဘရန်ယောင်နေချင်းရှိုင်းနာရင်နဲ့20မိနစ်နဲ့23မိနစ်ရုံးမှာလဲမော်ဒမ်လို့၃ပိုင်နဲ့ဝေသာလီရောအတွန်းဟင်းယွန်းအဆောင်းဝန်တီကိုအကရန်ဘာဆိုက်ကောက်စီဆိုလီဂရော့ကဂျက်တိုင်းလင်းတစင်းနဲ့လာရောက်ပိုက်ခဲပြီးနောက်နာခါခါနှိုက်ကိုထက်မှန်ပိုက်ခဲတိုက်ခိုက်ခရလို့တည်ရပါရင်ဖာဆိုင်ဂရမ်မာဆိုင်ကောက်စီလီဂရောက်တိုက်ခိုက်ခရစခန်းစောသူတို့စခန်းဟောက်ပရိုက်ဗိတ်ဂင်အာရာခတက်တော်က2024ခုနှစ်ဇူလိုင်လခရဝနီမှာအပရိသတ်သင်ပါရိုင်းထရစခန်းတစ်ခုလေးဖလိုက်ပါရီလိုင်းအရှင်မှာဖာဆိုင်အကရမ်မာဆိုင်ကောက်စီစောလီဂရောက်ကဘုံဂရဲတိုက်ခိုက်မှုကိုတနင်္ဂနွေလုံးအတိုက်တာနဲ့အယောင်ကာထပုံမခဲဆဲဆဲလှုပ်ဆော်လို့ဟင်းရပိုင်လူနေထူတတ်တဲ့နေရာတိစီရွန်စာတကြောင်းဇီဖုံဂရီကြောင်းနဲ့ခရိယံဖရာကြောင်းလူနေအဆောင်းဂရီအစရာအစစလာထအသံပြုခရယ်ဌာနဆရာအစောင်းဝတီအပောင်းဝသူတို့စံလန်ခရရယ်စခန့်တိပါမကြံဘုံကရတိုက်ခိုင်းလို့ဟင်းရတော့အစူပါနေရာတိမှာတတိထလာလာကဲဖို့လီဂရန်အန်ဒရီကိုပိုလို့တတိထလာလာဖို့နဲ့မိုင်းအန်ဒရီကိုလည်းတတိထကဲဖို့ထမ်းမှန်တတိပီလိုက်ကောင်အာရာခတက်တော်ဤထုတ်ပြန်ချက်မှာဖော်ပြထားပါရယ်အရာတဘောင်းအနေနဲ့ဂွားမှာစိုက်ပိရှောင်းပေသူတွေစာနာရိခန့်တိကိုစိုက်ကောက်စီတဲဖုံတိခိုးယူစားတောင်းနေဆိုရတဲ့တောင်ပါဂေါမလုံးကရဲရော်တချို့မှာတဲဆင်းနေထိုင်လုံးဟင်းရယ်စိုက်ကောက်စီတဲဖုန်ဒီဆိုဒီကိုရာပိုင်တော့စိုက်ပီးတင်းရှောင်နေခဲ့တဲ့ဒေသခံတိနေတိကိုဖောက်ထွန်ပြီးခင်စာနာရဲခါတိအပရွန်ဂရာဝါတိကိုပါခိုးယူစားတောင်းနေခဲ့ကောင်ဒေသခံတိကပရပါရင်စိုက်ကောက်စီတဲဖုန်ဒီဆိုဂေါမလုံးကရဒနာမရိုင်းကလဘရွန်ရာအပရွန်ဘေအွန်ဒေပေါ့သဘူးရှောင်းကျောက်ပဇန့်ဘဝွန်ဂရီရှိုင်းတိုက်ချိုးဆဲသွားစားတဲ့ရာတိမှာဝန်ရောက်တဲဆင်းနေထိုင်လုံးဟင်းကောင်ဒေသခံတိကပရပါရင်ရောင်းတဲ့ကရဒနာမရိုင်းကလဘရွန်ရောအတွန်းဝါရောက်တဲဆွင်းနေတဲ့ကတဲ့စိုက်ကောက်စီတဲဖုန်ဒီစောဒီကိုစတန်မာလာအတွန်းမှာပိုပရိကေလူမဟိရဲ့ဒေသခံတိနေဒီကစန္ဒရခါဒီနဲ့ဂရာဝါတိကို
ထောင်တိုင်းခိုးယူစားတောင်းနေကြကောင်ဒေသခံတယောက်က ABN ကိုအခုပဲပြောပါရင်တရာလုံးကိုစိုက်တက်ကနေရာယူထားပါရင်ရာသာတွေအာလုံးနေပါထွားပြင်းနေပါရင်ရမလူအနည်းရာကြံပါပြန်ရမလူမင်းဆိုပြီးကရောက်သူတို့စိုက်ကောက်စီတဲဖုန်တိစွာအိမ်တက်ကိုစိုက်တဲ့ကြောင့်ခိုးဝံပြင်းကအီမာဟင်းရဆန်စီစားနဲ့စားသောက်ကုန်ပစ္စည်းတွေအပြင်ဂရာဝါတိကိုပါမှကျန်သခိုးဓမ္မရာတိပိုင်ခိုးယူစားတောင်းနေခဲ့ပါတယ်လို့ဆိုပါရင်ရန်ဘရန်ရဒနာမရိုင်ရော်တွန်အင်ဇောင်းဖရိုက်ဂျန်နရယ်ဒေသခံတချို့ဤနေအိမ်တိကိုလည်းအစောပါဆိုင်းကောက်စီတဲဖွန်တိစွာအုပ်စုလိုက်လာပနာဇနေပရာခရင်ကောက်ရီကဆန်ရဲခါတိကိုဓမ္မရာတိုင်းလူယုံနေကြောင်းလဲပြောပါရင်လာတို့အစောပါဆိုင်းကောက်စီတဲဖွန်တိစွာရဒနာမရိုင်ရော်ဘရန်သူတို့ဝန်ရောက်တဲဆွေးလုံးဟင်းရယ်တခါရဲတော်တိမှာလဲစိုက်ပီလာရှောင်းနေခဲ့တဲ့ဒေသခံတိနေအိမ်တိကိုဖောက်ထွန်ခိုးယူလို့ဟင်ကောင်ဒေသခံတိပရိုကရရှာရာတင်ဟင်ရာပါရင်ဆလာဘရီကင်တောက်ကုန်းမှာစိုက်ကောက်စီတဲဖုန်အရှောင်းရှောင်းဘိုက်ခမ်မွန်ဖရိုက်တယောက်တီဆုံဆိုရတဲ့တောင်းပါတောက်ကုန်းမိုးနယ်အတွင်းကစိုက်ကောက်စီပမ်ရောက်တောက်စခန်းမှာစတန်မာလာလီရာနီကစိုက်ကောက်စီတဲဖုန်အရှောင်းရှောင်းစကားများရန်ဖရိုက်ဆော်ကဘိုက်ခမ်မွန်ဖရိုက်လို့တယောက်တီဆုံလာကောင်ဒေသခံတွေကပြောပါရင်တီဆုံလာတဲ့လူကတော့ပမ်ရောက်တောက်စခန်းကတဲသားမျိုးသန့်အောင်ဖရိုက်ပါရင်စတန်မာလီရာနီကတဲသားမျိုးသန့်အောင်နဲ့တက်ဂရက်သူရီဆိုသူတို့ဆိုအရအတူတူသောက်ကဆော်ကနေစကားများရန်ဖရိုက်ခါကဲကောင်အဆိုပါစိုက်ကောက်စီတဲနဲ့အနှိမ့်ဆက်တဲ့လူတယောက်ကပရော်ပါရင်။ရနောက်တက်ဂရက်သွန်ရီနဲ့တဲသားမျိုးသန့်အောင်တို့မှာအရှောင်းရှောင်းပိုက်ခက်ကြတာတဲသားမျိုးသန့်အောင်မှာသနဲ့ချီကြမလားနေရာမှာပုံပွေးရှောင်းမိတည်ဆွန်လာကောက်ဆိုပါရင်။အာရာခနေသားတိုက်ပွေးဒီအတွန်းတက်စကန်ဒီနဲ့မရိုရာဒီအရှင်ဟုန်နဲ့လာလတ်ဆွန်ရှွန်လာနေရတဲ့စိုက်ရှုံစိုက်ကောက်စီတဲမှာဒီကိုပိုင်သူတို့တဲဖုန်ဒီအရှောင်းရှောင်းစိတ်ဝင်ကွေးပနာပိုက်ခက်သက်ဖက်ကဲဆိုတက်စကန်ဒီကိုစွန့်ခေါ်ထော်ပြခဲ့ဆိုနဲ့တော်လရီတက်ဖွဲ့ဒီဘက်မှာလာနာရှအញ្ញန့်ခင်သူတိစွာတရာထတရမြောပရလာနေကြောက်လဲတင်ဟင်ရပါရယ်ကောက်ပါဘေကိုဒီညာဦးအကြောင်းမတူရာဟင်းနဲ့ပြေပါတတန်တီထေကအယောင်ဥစတဲ့ဘောက်ကိုပရပရာဖို့ဆိုခင်ဖောင်ကမလို့စိုက်တော့မှာတုံရဲဆက်တိုက်တက်ပွဲဒီပလန်ထာနေဆိုရတဲ့တောင်းပါကရှောင်ပရဖောင်ကမလို့စိုက်တော့ရာမှာကရှောင်လမရဝီတမ်တော့ခရိုင်နဲ့စိုက်ကောင်စီတဲတော့စေတမလာခဏရွေးနေကနေကိုရနေအထိသုံးရဆက်တိုက်တိုက်ပွေးဒီပလန်ထောင်စာဖရိုက်ပေါ်လိုဟင်းနေကောခဲတတောင်းပံကော်ရီဌာနကထောက်ပံလိုက်ပါတယ်စေတမလာခဏရွေးနေကစိုက်တော့ရာလက်ကင်မန်ဟိုတယ်မှာဟင်းရဲ့ခဲရဲ့ခရပတီအက်ပတီကိုစိုက်ကောက်စီတဲကအာအာခရောက်စီလာနဲ့စိုက်ကောက်သုံးကောက်ပိုက်ဆိုးထားပြီးကခဲရဲ့ပူပေါတဲဖက်ကလည်းထဲပြီးပိုက်ဆိုးထောက်စော်ကောက်နဘက်တဲရော့ကအပရန်အလောင်ပိုက်ခဲဆော်ကနေတိုက်ပွေဒီစားတောင်ဖရိုက်လာဆော်ပါ။ရန်တိုက်ပွေဒီပရထာနေဆော်ကောင်စိုက်ကောက်စီတဲဖက်ကပရိသူတိကိုမြို့အတောင်ပိုက်ဆိုးဆော်ဖောင်းစီဆော်တွေပေါ်လာနေပြီကဲလက်ညက်ကတိနဲ့ပိုက်ခဲလို့ပရိသူလူထုထိခိုက်မုံလူနေအိတိပြက်စီမုံတင်ဟင်းနေကောင်ခရီကအတိပီးထားပါရင်။ရော့ပရန်လက်တလို့နဖက်တိုက်ပွေဒီကောင်ဆွန်ကရီမိုဒေါစိုက်တောင်ဟင်းပရိသူတိမှလည်းကရာလောင်ဆိုးရင်ပနာဖိလွှဲရတော့ခဲပီတီရှောင်းနေကြတာကလည်းတရားပါရင်လက်ဟင်းမှာခရရဲ့ပူပေါတဲဖွေတို့ကလည်းစိုက်တော့ရေးစကောင်းကိုထိုးဆိုင်ဆောင်တိုက်ခိုင်းနေကြလေတင်ဟင်ရပါရင်ဆက်လက်ပြီးကဗီယန်နာမှာဘက်စကာဒစီမြို့ပါလာလို့မုံတိုက်အတွန်းတည်ဆုံးရလို့ခရစီလေးရထဲမနေဟင်းလာဆိုရတဲ့တောင်းပါဗီယန်နာနိုင်ငံမှာစစ်တပါလာကိုရိုင်းနင်းကလူအမြအပရလိုက်ပါလာတဲ့ဘက်စကာဒစီရီနဲမြို့ပါလာဆကောင်တဲဖွေမုံတိုက်အတွန်းတည်ဆုံးရလို့အနည်းဆုံးခရစီလေးရထဲမနေဟင်းနေကောင်နိုင်ငံပိုင်မီဒီယာတက်ကဖော်ပြထားပါတယ်တိုက်ပွဲရကင်မွန်တဲ့ဆော်ဗီယန်နာနိုင်ငံကိုအပူပွဲမွန်တဲ့အဖရိုက်ဝမ်ရောက်တိုက်ခဲ့ခါဆော်မှာစစ်တပါလာခဏရွယ်နေအထိလူကိုရောက်တည်ဆုံခါပြီးကနောက်ထပ်တည်ဆုံရဲ့လူတွေဆော်စစ်တပါလာရှိုက်ဝဲနေတဲ့ကိုရဲတင်တိမှာဖရိုက်ပေါ်ခါရဲရီကီမီပရိုမိုတေကောက်ထဲလို့တည်ဆုံခါဆော်ဖရိုက်တယ်လို့နိုင်ငံပိုင်မီဒီယာ UN Express ကဖော်ပြထားပါတယ်စစ်တပါလာကိုရဲနေမွန်ထားပိုက်ကတောက်ထူတဲရဲကောက်ပေါပရင်နေမှာမင်းပရိုမိုကောက်လူနှိုက်စစ်လိုက်ပါလာတဲ့ဘက်စကော့ဆော်ရှောက်ရီနဲ့မြို့ပါလက်ဆော်ကောက်တည်ဆုံမွန်တိပိုလိုတိုလာနီဆော်ပါရဘက်စကမျိုးပါလာပြီးရနောက်ကစီသမားတွေကရှောက်ပွေကစီမိုတီလောက်ခက်ကစမာလေးအလောက်လေးလောက်ကွာစီယူရာဟင်ခပ်ပြီးကလူတယောက်ကိုအသေးဆောင်လေးရဲ့ကစီနှခါကုန်းနဲ့ကြံရီလူတိမှလေးပျောက်ဆုံးနေတော့ဖရိုက်တယ်လို့ဆိုပါတယ်။ရောင်းတူဖူတော်ခရိုင်မှာစစ်တမလာကိုရိုင်းနင်းကတန်ထွက်တဆပ်ပရောဂျမွန်ကောင်မိုတိုဆိုက်ကနစီနဲ့အတူကော့စီစီနဲ့ကွန်တန်ရိုက်တီမရိုက်ထီတို့ပရောဂျလို့ဆိုမှာတချို့ကကစီနှခါကလေးအနည်းဆုံးလူ၁၀ယောက်ထဲမှနေပျောက်ဆုံးနေတဲ့ကောင်းလေးသိဟင်ရပါတယ်။အရာတပောက်ကတော့ကဩစတြေးလျမှာအသက်မပြေသင့်ရဲ့အရှိတိဆိုရှယ်မီဒီယာအသုံးပြုစက်တီတမ်လိုက်ပေါ်အစီစိတ်တိကညာဆိုရတဲ့တောင်းပါဩစတြေးလျနိုင်ငံမှာအသက်မပြေသင့်ရဲ့အရှိတငေတိဆိုရှယ်မီဒီယာအသုံးပြုစက်တီကိုတမ်လိုက်ပေါ်အစီစိတ်ကိုစစ်တမလာဆီရနီမှာနိုင်ငံဝန်ကြီးလျှောက်အန်တိုနီအေဘာနစ်ကကညာလိုက်ပါတယ်ဝန်ကြီးလျှောက်ကဆိုရှယ်မီဒီယာနဲ့တခေါက်သဲဆရာ digital platform တီအသုံးပြုခွင့်အတော့
အနည်းဆုံးအသက်အရွယ်ကို2024ခုနှစ်အတွင်းမှာအစိုးရကပြဋ္ဌာန်းပြီးလောက်ပေါ်လို့ပရိုကောလ်ခါပါတယ်။ဆိုရှယ်မီဒီယာဆိုလူမှုဆဲဆောင်ရေးကိုထိခိုက်နိုင်တာစီရယ်ဆိုသောကျွန်တော်တို့သိပါတယ်။အရှိတငေတိဆိုအဂေတန်တိတငေရှန်တိနဲ့အမန်တကယ်အတွေ့အကြုံမဟင်းအောင်ဆိုရှယ်မီဒီယာကဖန်တီးနေပါရယ်လို့သူကဆက်ပြောထားပါတယ်။ရဆိုရှယ်မီဒီယာတမ်းမဲ့ရှဲအတော့ဥပဒေပုစာတိကိုအတိပီလောက်ပို့ဖိုက်ပြီးခဲ့ဆိုရှယ်မီဒီယာအသုံးပြုခွင့်အတော့အနည်းဆုံးအသက်ကိုစီခရနိုင်အပရိုက်တမ်းမဲ့ထောက်ရယ်လို့လေသူကဆက်လက်ပြောဆိုပါဩစတြေးလျနိုင်ငံပိုင်အတန်လှောင်းဌာနကဩဂတ်စလအတွင်းမှာကာယူခရဲစိုက်တန်းတခုအရဩစတြေးလျနိုင်ငံသားခရော့စီတိုက်ရခိုင်နှုန်းသောအသက်၈ခန်းနိုင်အောင်လူငယ်တွေကိုလူမှုမီဒီယာအသုံးပြုခွန်ကောင်းတဲ့ဆော့ကိုထောက်ခံခါခဲ့ကြလေသိရင်ရပါတယ်ဟောပါယမစံစင်းနှုန်းခုတခါတော့ကျွန်တော်တို့ဩဂတ်စလတနင်္လာဖောက်ကိုလှည့်ပေးခဲ့ပါမယ်ခရစ်ဂျန်ဝန်ဒရန်ဂရောင်းအိုရီဂတ်ရာသတဘက်ကစီနာရာဖို့ဟင်ကောင်နော်ဝေနိဗရာဆိုလိုက်တဲ့သတော်နဲ့စားပါမယ်။နော်ဝေကွန်လေကစားသမားအိုရီကက်ဆိုစတန်ဘာလာကိုရာနီကဩစတြေးလျနဲ့ကြောက်ခရင်နေရှင်းလိပွဲစဉ်မှာခရစ်ဂျန်ဝန်ဒန်ရာဟင်ခါလို့ရာသတဘက်ကစီနာရာဖို့ဖရိုက်ကောင်နော်ဝေနိဗရာဆိုဘက်ကန်ကပရော့ဆိုလိုက်ဆိုကိုစတန်ဘာလာဆေရာနီမှာရိုက်တာသတော်ကဖော်ပြထားပါရင် UFN နေရှင်းလိပွဲစဉ်ထွက် UFN UFN နေရှင်းလိပွေဥထော်ဖရိုင်ဩစတြေးလျအသံကိုနှစ်ကိုတကိုနဲ့အနိုင်ရိုင်းခရရန်ပွဲစဉ်မှာအသံရအားထားရတဲ့ကွန်လင်ကစားသမားအိုဒီဂက်ဒနာရာလာခါဆန်နဲ့ပယ်တယ်လို့နော်ဝေနိဗရာဆိုဘက်ကန်ကကကောက်ဆိုးရတဲ့ကိစ္စပါဩစတြေးလျနဲ့ပွဲကဒနာကအိုဒီဂက်ဆိုရာသတဘက်ကစီနာရာဘုံဟင်းပါတယ်လို့ဆိုပါရယ်အသံနဲ့စင်ကောင်းတဲ့ကွန်လင်ကစားသမားအိုဒီဂက်အနေနဲ့ပရီးမီယာလိဂ်ကလပ်အသံအာဆင်နယ်အသံအပရွန်နော်ဝေနိုင်ငံလာရီဆန်အသံမှာပါအသံကောက်ဆိုးဖရိုင်အသံကိုဥဆောင်မနာခရစ်စတန်ဘရကစန်နရယ်ကစားသမားတယောက်လည်းဖရိုက်ပါရယ်ဟုတ်ပါရဲ့ကိုတင်ညာဦးနောက်ထပ်တစ်ပုဒ်ကတော့ခါတိုင်ဆိုင်မဟောင်းဦးမျိုးလန်ဝန်းကိုမြန်မာလေဝိဆာအသံနိပရာအပရိုက်ခါရဲ့စရိတ်တောင်ပေါင်းမြန်မာပဲဘောလုံးအဖွဲ့ရှောက် MF ကတိုင်ဆိုင်မဟောင်းဦးမျိုးလန်ဝန်းကိုမြန်မာလေဝိဆာအသံနိပရာအပရိုက်ခါရဲ့လိုက်တယ်လို့သိရပါတယ်မြန်မာလေဝိဆာအသံဆိုအသံနိပရာရှောက်အပရိုက်တဝန်ယူကိတ်တွေခါရဲဂျာမနီနိုင်ငံသားနိပရာရှောက်ဖိုင်အန်ဗန်နန်နဲ့လွန်ခွေပနာဦးမျိုးလန်ဝန်းကိုနေပရာရှော့အပရိုက်ခိုင်းလိုက်စော်ဖိုက်ပါတယ်။ဦးမျိုးလန်ဝန်းဆိုရှောင်းယူနိုက်တက်အသံကိုနေပရာအပရိုက်ကိတ်တွင်နေခဲ့ကလေး။မြောင်မဘရဘောလုံးအဖွဲ့ရှောက်ဝေကွန်လန်လန်မွန်ဂရောင်းရှောင်းယူနိုက်တက်အသံနဲ့နှစ်ဦးသဘောတူလွန်ခွေခါဆော်ပါ။ဦးမျိုးလန်ဝန်းဆိုရှောင်းယူနိုက်တက်အသံကိုအမားလေဖလော့ပြပွဲမှာရှောင်းပြောင်းစုဆွဲခွန်းနာအောင်ကူညီပေးခဲ့ရပိုင်။အမက်ဘီစီယာပြပွဲပွေးဆိုင်ရှက်ပွဲအပြီးမှာအတန်းကိုဇီယားထိုက်ဆွန်းတို့ပို့ဆောင်ပေးနေခဲ့ပါတယ်။မြန်မာလေဝိဆောင်အောင်ဆိုလာဖို့ဒီဇင်ဘာလနိုင်ငံတကာပြပွဲအပရိုက်အာဆီယံဖလော့2024ခုနှစ်ပြပွဲကိုဟိုင်ပရာဖို့ဖရပီကေအော်တိုဘာနဲ့နိုဝင်ဘာလမှာလေစင်ကာပူလက်ဗနာအတန်းရောနဲ့နိုင်ငံတကာခရီးဆောင်ပွဲတွေဆက်လက်ဟိုင်ပရာဖို့ဖရိုက်တွေလို့သိရင်ရပါတယ်။ဟုတ်ပါရဲ့မစင်တင်တို့နောက်ဆုံးတစ်ပုဒ်ကတော့ခါဘလွန်ရောဆန်ကတော်စရောင်းကနေရှန်လက်ခံခရလို့ဝန်နေမီဂရောင်းရိုဒရီကိုပရော့ဆူလိုက်တဲ့တောင်းမှာဘလွန်ရောဆန်ကတော်အယောက်30စရောင်းကနေရှန်လက်ခံရမှုအပေါ်ဝန်နေမီရဲလို့ရီမက်ဒရာတိုက်ဆိုင်မှုရိုဒရီကပရော့ကလိုက်ပါရင်ကျွန်တော်ဝန်နေမီပါရင်ဒီစရောင်းမှာပါဝင်ဖို့ကျွန်တော်ထိုက်တန်လို့ထားပါရင်ဒီစရောင်းမှာပါရဲကစားသမားအယောက်30ကလည်းပါဝင်ဖို့ထိုက်တန်ရဲကစားသမားတိပါလို့ရိုဒရီကဆိုပါရင်ရိုဒရီကိုဆိုအသောရဲ့အဓိကညာတောက်ပန်းတိုက်ဆိုင်ကစားသမားတယောက်ဖရိုက်တစ်ပိုင်းဘေးတိုက်ဆိုင်နဲ့ဘဟုတိုက်ဆိုင်ပိုင်းမှာလည်းကစက်နိုင်သူဖိုက်ပါရင်အသာ23နိုင်ရိုဒီကိုဆိုကွန်ခါရဲ့ဘောလုံးရာဒီကရီအသံတော်ပရိုက်ဝစ်ဆန်ငါစစ်တဲ့ဘေးကဇက်ခဆန်မှာစေခနိုင်ကိုတွန့်ယူခါမနာကိုဖန်တီမိုကိုဂရင်ပူလောက်ခါကောင်တင်းဟင်ရပါရင်ဟောပါရင်ဒီနေ့အတွက်တရားဒီကိုတို့ခါအကျော်ရောမွန်မနေရောက်ကပရိုပရာပီကာဆိုဖိုက်ပါရင်အကျော်ရောအရခင်ပရစ်စမီဒီယာကနေထောင်းလောင်းနေတဲ့တရားအစီအစိုက်တွေကို Facebook page အပြင် website YouTube Telegram channel နဲ့ Google Podcast လို့မှာလေးဝါရောင်းနဲ့ထောင်းနိုင်ပြီးခဲ့ Android phone တွေအတော့အရခင်ပရစ်စမီဒီယာ application ကိုလေး Google Play Store မှာ download လုပ်ပါနာဝါရောင်းနဲ့ထောင်းနိုင်ပါရင်အရခပရိသူပိသားမင်းဖညီကောင်မောင်နှမအပေါ်တော့ကျမ်းမာရွန်လန်းစိတ်ပေါ်တဲ့ Asian Brick ရဲ့ Lion Clothing နေကြတာရဲအခါခဲအကြက်တိတိကိုဒဒူဒူရန်ဆိုင်ကြော်ဖက်နိုင်ပါနာရခိုင်မျိုးသားလုံးမြုံလို့နေတဲ့လုံခြုံအင်းရှန်စေဘောင်ဝါဖရိုရဲ့အာရခအဖနိုင်ငံတော်ကိုအယောင်ဆောင်ပိုင်ဆိုင်နေခဲ့ပါစီကောင်ကျွန်တော်တို့အာရခပရင်းဆက်မီဒီယာညင်ကုံမောင်မတော်ကစူတာမိတ်တာပူတာပြလိုက်ပါရင်သတော်နေ့ကိုအစားကနေအဆုံးထိနှောက်တော်ပေးခဲ့ကြလို့လဲကျေးဇူးအများကြီးတောင်းပါရင်